ဘီလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပဘိတ်တအားလုံးဘေးရန်ကတိကိဝေကြရကြမှာချမ်းသာကံကောင်းကြပါစေ2023မေလနောက်ဆုံးပတ်25ရက်နဲ့31ရက်ကြာတဲ့ဖြတ်သားမဲ့အချိန်ရောက်ပါပြီအဲ့တော့ဒီလိုမေလမှာကြာတပြည့်ကလည်းရောက်ထားတယ်ယာဟုကလည်းရောက်ထားတယ်မေလကူမှာတာမန်နှစ်တည်းမတူဘူးဗျတဘာဝဘေးကြီးကြမ်းမယ်စိတ်တက်တဖက်ဆုံးရောက်မယ်နောက်ယောဂဘေးကြီးထူပြောမယ်အနာယောဂကြီးကြာရောက်မယ်ကုန်စင်းတုံးတွေမြင့်တက်မယ်ဒါကိုကြိုသိထားရင်မသွားတင်တာမသွားဘူးမစားတင်တာမစားဘူးမဖြစ်မနေမှသွားမယ်လာမယ်လုပ်မယ်ဘာသာတရားနဲ့ထိ ंछ ုံမယ်လောဘဒေါသကိုထိ ंछ ုံမယ်ဆန္ဒတွေကိုထိ ंछ ုံမယ်ဆိုရင်ပျက်စီးမှညော်နေပြီးကောင်းတဲ့ကံလေးတွေဖြစ်သွားပါလိမ့်မယ်အဲဒီမှာနတ်ခတ်ဆိုင်ရာဘေးရှင်ဆိုင်ရာတွေနဲ့ပတ်သက်ပြီးဆန္ဒရာတွေဘွားတွေအတွက်ကံကြမ္မာအဆူကောင်းများဟောပြပေးမှာဖြစ်ပါတယ်။မေထုံရာဒီဘွားတွေကံတရားပြောပါမှာ။မေထုံရာဒီဘွားတွေဆိုမေ22ဇွန်27ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာဒီဘွားတွေကဒီကာလမှာရေရှည်တည်တန့်ခိုင်မှာအကျိုးရှိမဲ့အလုတ်စီးပွားအဆက်အသွယ်ငွေရာသူပေါ်ပေါက်မှာ။ရှင်ပြိုင်ဖြည့်ဆို့ရွေးချယ်တာတွေလုပ်ရမှာ။အင်တာဗျူးတွေလုပ်ရမယ်။စာမွေးရေးတွေဖြေရမယ်။အောင်မယ်ငွေရွှေလူအဆက်အသွယ်အခွင့်အရေးနေအိမ်အသည့်ရရှိမယ်ဘဝရဲ့ရည်ရှိကောင်းသားမဲ့အစီအစဉ်တွေချမှတ်လုပ်ကင်ပြပြီးအောင်မြင်မှာဖြစ်ပါတယ်အရာရှိတွေလူကြီးလူကောင်းတွေယာတုတို့မယ်တာမန်လူတန်းသားတွေစီးပွားတို့မယ်ကျမ်းမာရေးတို့မယ်အစီအစဉ်မရှိဘဲနဲ့အိုးအိမ်တိုက်တာနေရာထိုင်ခင်းရရှိမယ်ရှင်ပြိုင်ဖြည့်ဆို့မှုတွေပြင်းထန်တဲ့အတွက်သတိဝရိယတန်လှုပ်ဖို့လူမယ်ငွေကြေးတွေများများဝင်မယ်သတိထားတရားရှိတာကကိုယ့်ထက်အင်အားကြီးတဲ့လူတွေနဲ့ရှင်ပြိုင်ဖြည့်ဆို့ရောင်းဝယ်ဖောက်ကားလုပ်ငန်းများပေါ်လာမှာဖြစ်တဲ့အတွက်တိခန့်သိထားပါအဲ့ဒါဆိုအရာရာအောင်မြင်ပါမယ်အသားရောင်တွေလိမ်မောရောင်တွေအဖြူရောင်တွေရှားရောင်တွေဝတ်ပါခွန်၅၆ပတ်လည်းထီထိုးပါကြာတပြည့်စနေမှာထိုးပါအရာရာကံကောင်းမှုဘာသာမရွေးလူတန်းသားမရွေးခုနှစ်ရက်ပြည့်အောင်ဆံပြုတ်လှူပါနှုတ်ဆံပြုတ်ပဲဆံပြုတ်အုံနှုတ်ဆံပြုတ်အသားဆံပြုတ်အရာအကယ်၍ခုနှစ်ရက်မှတ်လူနိုင်ရင်အနည်းဆုံးတစ်ရက်နှစ်ရက်လှူပါဥစ္စာငွေကြေးစီးပွားများတိုးတက်လာပြီးငွေအစုအပြုံလိုက်ဝင်တာတွေ့ရပါတယ်ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပရိသတ်ကြီးအားလုံးတောကခတိအပုခတိမကောင်းတာတွေချုပ်ငြိမ်းပြီးကောင်းကျိုးအနန္တပြည့်ဝစွာရရှိကြပါစေလို့ဆုတောင်းလိုက်ပါတယ်